မောင်ဆိုးရနဲ့ KIO ကချင်လွတ်မြောက်ရေးအဖွဲ့တို့ကြားစာတော်ရင်းတွေကသဘောတူညီမှုရလိုက်တဲ့အပေါ်ကုလသမဂ္ဂအပါအဝင်နိုင်ငံကအတိုင်းအဝိုင်းကကျူဆူလိုက်ပါတယ် KIO နဲ့မြန်မာဆိုးရကြားရရှိခဲ့တဲ့သဘောတူညီချက်ကနေဒေသခံကချင်လူမျိုးတွေရဲ့ဆိုးရိမ်မှုတွေပပြအောင်နဲ့လိုအပ်ချက်တွေကိုဖြည့်ဆည်းလုပ်ဆောင်ပေးနိုင်လိမ့်မယ်လို့မျှော်လင့်ကြောင်းအတွင်းမှုချုပ်ဘန်ကီမွန်းရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ် KIO နဲ့မြန်မာဆိုးရကြားအခုလိုသဘောတူညီမှုရရှိလိုက်တဲ့အပေါ်အမေရိကန်အဆိုးရကလည်းကျူဆူလိုက်ပါတယ်ဆွေးနွေးပွဲကရရှိလိုက်တဲ့သဘောတူညီချက်အပေါ်အာရချေနှံ့မိကြောင်းနဲ့ထာဝရငြိမ်းချမ်းရေးအတွက်ဆက်လက်လှုပ်ဆောင်နိုင်လိမ့်မယ်လို့မျှော်လင့်ကြောင်းရန်ကုန်မြို့မှာရှိတဲ့အမေရိကန်တန်ယုံကသဘောထားထုတ်ပြန်ပါတယ်။ဒါ့ပြင်ကချင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့ပဋိပက္ခတွေကြောင့်အိုးအိမ်ဆုံးခွာထွက်ပြေးနေကြတဲ့ဒုက္ခသည်တွေအတွက်အမေရိကန်ပြည်ထောင်စုအနေနဲ့စိုးရိမ်ပူပန်မိကြောင်းနဲ့ဒုက္ခသည်တွေကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးမဲ့သူတွေကိုလည်းကူညီခွင့်ပေးဖို့သဘောထားထုတ်ပြန်ချက်ထဲမှာတောင်းဆိုထားပါတယ်။KIO နဲ့မြန်မာအစိုးရကြာ3ရက်ကြာကျင်းပခဲ့တဲ့ဆွေးနွေးပွဲအတွင်းအပြစ်ခတ်ရက်စဲရေးနဲ့ပတ်သက်လို့တိတိကျကျသဘောတူညီချက်ကတော့မရခဲ့ပေမဲ့နှစ်ဖက်ကြားနိုင်ငံရေးဆွေးနွေးပွဲတစ်ရက်လုပ်ဖို့နဲ့အပြစ်ခတ်ရက်စဲရေးအတွက်အခြေအနေကောင်းတွေဖန်တီးဖို့အပါအဝင်အချက်ခွန်ချက်ပါတဲ့သဘောတူညီချက်ကိုလက်မှတ်ထိုးခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။နေပြည်တော်မှာရှေ့သတင်းပတ်အတွင်းပထမဆုံးအကြိမ်အကြီးဆုံးနိုင်ငံတကာညီလာခံကြီးဖြစ်တဲ့အရှေ့အာရှကမ္ဘာစီးပွားရေးညီလာခံ World Economic Forum ကျင်းပဖို့ပြင်ဆင်နေတာကြောင့်နိုင်ငံတကာကိုယ်စားလှယ်တွေကိုကြိုဆိုရေးကိစ္စတွေအပါအဝင်အကျိုးဆွေးနွေးပွဲတွေကျင်းပနေပါတယ်။ကမ္ဘာစီးပွားရေးညီလာခံအာရှဒေသဆိုင်ရာညွှန်ကြားရေးမှူးဆူရှက်ဖလာကာသီရာဝကတော့မြန်မာနိုင်ငံမှာရဲရဲရင်ရင်ဖော်ဆောင်နေတဲ့စီးပွားရေးနိုင်ငံရေးအပြောင်းအလဲတွေကနေအားလုံးပါဝင်နိုင်တဲ့ဖွံ့ဖြိုးမှုအဖြစ်တိုးတက်လာအောင်စီးပွားရေးညီလာခံကအထောက်အကူပြုလိုက်မယ်ဆိုပြီးတော့ဒီမနေ့ကရန်ကုန်မြို့ Trader Hotel မှာကျင်းပတဲ့ညီလာခံအကျိုးဆွေးနွေးပွဲမှာပြောဆိုသွားပါတယ်။နေပြည်တော်မှာဂျွန်လ5ရက်နေ့ကနေ9ရက်နေ့အထိကျင်းပမယ့်ညီလာခံမှာနိုင်ငံပေါင်း55နိုင်ငံကကိုယ်စားလှယ်ပေါင်း900ကျော်လောက်တက်ရောက်မယ်လို့မျှော်လင့်ထားပါတယ်။ဒီလိုကြီးမားတဲ့ညီလာခံကြီးကျင်းပတဲ့အထွေအကျုံတွေဟာနောက်2014မြန်မာနိုင်ငံအာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်တာဝန်ယူတဲ့အချိန်မှာလည်းအထောက်အကူပြုလုပ်မယ်လို့မျှော်လင့်တဲ့အကြောင်းပြည်ထောင်စုဝန်ကြီးဦးစိုးသိန်းကမနေ့ကအစည်းအဝေးမှာပြောဆိုပါတယ်။နိုင်ငံပေါင်းစုံကအစိုးရထိပ်တန်းခေါင်းဆောင်တွေစီးပွားရေးနဲ့လူမှုအခြေပြုအဖွဲ့အစည်းခေါင်းဆောင်တွေတက်ရောက်ပြီးစီးပွားရေးအချိန်ကောင်းလာအောင်ဤပြူဟာနဲ့စုပေါင်းဆောင်ရွက်ဖို့နီးနာတွေကိုဆွေးနွေးကြမယ်လို့ကမ္ဘာစီးပွားရေးညီလာခံအာရှဒေသဆိုင်ရာညွှန်ကြားရေးမှူးဆူရှက်ဖလာကာတီရာဝကပြောဆိုပါတယ်ရှင်။ပြည်ထောင်နဲ့မြန်မာနိုင်ငံကြားတည်ဆောက်နေတဲ့သဘောတောင်ွေပိုင်လိုင်းဟာကြာသပတေးနေ့ကပြီးသီးသွားပြီဖြစ်တဲ့အတွက်မကြာခင်မှာအစမ်းတင်ပို့မှုတွေလှုပ်ဆောင်နိုင်တော့မယ်လို့တရုတ်အစိုးရပိုင်အမျိုးသားရေနံကုမ္ပဏီ CNPC ရဲ့အင်တာနက် website မှာသတင်းထုတ်ပြန်ထားပါတယ်။အခုပြီးသီးသွားတဲ့ပိုင်လိုင်းနဲ့ဘေးကျင်းရှင်တည်ဆောက်နေတဲ့ရေနံတင်ပို့မဲ့ပိုင်လိုင်းတည်ဆောက်မှုကလည်း94ရာခိုင်နှုန်းပြီးသီးသွားပြီလို့ဆိုပါတယ်။ဒီပိုင်လိုင်းကတဆင့်မြန်မာနိုင်ငံကသဘောတောင်ွေတွေကိုတရုတ်နိုင်ငံတောင်ပိုင်းယူနန်ပြည်နယ်အထိတင်ပို့မှာဖြစ်ပါတယ်။ဒီပိုင်လိုင်းဟာ2009ခုနှစ်ကပြီးခဲ့တဲ့တာကမင်နစ်စတန်နဲ့တရုတ်တန်းငွေပိုင်လိုင်း2012ခုနှစ်ကပြီးစီးခဲ့တဲ့အရှေ့ဆိုင်ဘီးရီးယားနဲ့ပစိဖိတ်ဒေသကိုသွယ်တန်းတဲ့တန်းငွေပိုင်လိုင်းတွေနဲ့အတူပြည်နိုင်ငံရဲ့ရေနံတန်းငွေတင်ပို့မဲ့စီမံချက်တွေကအကြီးဆုံးတန်းငွေပိုင်လိုင်းတစ်ခုဖြစ်ပါတယ်။အခုလိုမြန်မာနဲ့တရုတ်ကြားကပိုင်လိုင်းတည်ဆောက်မှုပြီးစီးသွားပြီဖြစ်တဲ့အတွက်ပြည်နိုင်ငံပိုင် CNPC ကုမ္ပဏီတွေအနေနဲ့အာဖရိကနဲ့အရှေ့အလယ်ပိုင်းကိုတင်သွင်းနေတဲ့ရေနံစိမ်းတွေကိုမလကာရေလက်ကြားကိုဖျက်ဆီးရမလို့ပဲမြန်မာနိုင်ငံကတဆင့်တင်သွင်းနိုင်တော့မှာဖြစ်ပါတယ်။ဒီပိုင်လိုင်းကနေတဆင့်နှစ်ဆင့်ရေနံတန်ချိန်22တန်းနဲ့သဘောတန်ငွေကုဘပေ12တန်းအထိတင်ပို့နိုင်လိမ့်မယ်လို့လည်းမျှော်လင့်ထားကြပါတယ်ခင်ဗျာ။